အမြောက်ကကြတဲ့နေရာမမြင်အောင်လေဟုတ်အမမြင်တော့အနီးဆုံးမှာရှိတဲ့သူ့ကိုသွားမေးတော့ပေါ့မေးတော့ဘလို့ဟောက်သွားမေးလဲဆိုတော့အတိုက်ခိုက်အဖွဲတော့ဝင်တိုက်နေတဲ့ကောင်သွားမေးတယ်ဟုတ်သွားမေးတော့အဲ့ကောင်တလွဲလေးပြောတော့သူတိုက်နေရလေမင်္ဂလာပါဘောကြီးဟုတ်ကဲ့ဟုတ်ကဲ့ဆိုင်မင်္ဂလာပါဒီတကောက်ကတော့ကျွန်တော်ဒီအကဲကြည့်ပေါ့ဟုတ်စစ်မြေပြင်အကဲကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်သိချင်တာလေးကိုမေးချင်တာပေါ့နော်ဟုတ်ဟုတ်အဲဒီစစ်မြေပြင်အကဲကြီးကဘယ်လောက်ထိအရေးပါလဲဆိုတာအဲ့ဒါလေးလည်းသိချင်တာပေါ့ဟုတ်ဟုတ်အဲဆိုင်ရိုစီမှာကျတော့ဘလိုဟိုဖြစ်လဲလေတက်မှာကျတော့သဘောတရားချင်းကတော့တူလောက်တယ်ဒါပေမဲ့ဒီလေတက်မှာကျတော့ဘလိုပုံစံမျိုးနဲ့တုံးတယ်အဲ့ပုံမှာကျွန်တော်ပြန်ပြီးတော့ပြောပြဟုတ်ဟုတ်ဒီအနာသိမ့်မှုဖြစ်စဉ်ဒီတော်လန်ရေးကာလအတွင်းပေါ့ဘူကြီးကပထမကျွန်တော်တို့လေချောင်းတိုက်ခိုက်မှုတွေလုပ်လို့ရှိရင်ဒီမိမိရဲ့စစ်တီကိုပြန်ပစ်တာပေါ့နော်ပြန်ပြစ်မိတာပေါ့ခုနကလိုကျွန်တော်တို့ကပထမတော့မြေပုံအညွှန်းမှားလို့ပဲလို့ထင်လိုက်တာပေါ့အဲနောက်ပိုင်းမှာကျတော့မှဒီခိုးတလောမှာဘူကြီးပြောပြလို့အကဲကြီးတွေပါလိမ့်ပြောပြတော့ဒီအကဲကြီးကြောင့်လည်းဖြစ်နိုင်တယ်ပေါ့နော်ဟိုတော်လန်ရေးဟိုကာလအတွင်းထဲမှာပထမပိုင်းကလေတက်ကတော့အကဲကြီးမရှိတဲ့အတွက်ကြောင့်ဒီသူ့ရဲ့စစ်သားတွေကိုသူပြန်တိုက်ခိုက်မိတာမျိုးပေါ့ဘူကြီးအဲအခုနောက်ပိုင်းကျတော့ပြန်ကြည့်လိုက်လို့ရှင်လေတက်အနေနဲ့ဒီဟိုအကဲကြီးများရှိနေမလားပေါ့နော်လေချောင်းတိုက်ခိုက်မှုကိုအကဲကြီးပေးနေတဲ့လူရှိနေမလားအဲ့ဒါကြောင့်ပဲဒီစစ်သူတို့ရဲ့ဟိုစစ်တီကိုပြစ်ခတ်တာတွေပေါ့နော်မှားပြီးပြစ်ခတ်တာတွေမရှိတော့တာလားလို့အဲ့လိုမျိုးကျွန်တော်သုံးသပ်မိလို့အကဲကြီးရဆက်ရအကဲကြီးအရန်ရှိပါပေါ့နော်ဟုတ်ကဲ့အကဲကြီးကိုကျွန်တော်ကဘယ်လိုသတ်မှတ်လဲဆိုတော့အကဲကြီးဆိုရင်မျက်စိဟုတ်ဆက်သွယ်ရေးဆိုရင်နားဟုတ်ဟုတ်အဲပြစ်မိတ်ပေးဆိုရင်အုံနောက်ဟုတ်ဟုတ်အမြောက်ဖွဲ့ဆိုရင်ဒါခန္ဓာကိုယ်ပေါ့နော်အမြောက်ဆိုရင်ခန္ဓာကိုယ်ပေါ့ဒါလက်နဲ့ကြီးပြစ်တဲ့ခါမှာအဲ့လိုပုံစံမျိုးတတ်မှတ်တာပေါ့နော်ဟုတ်ကဲ့ဒါမှမဟုတ်အကဲကြီးဒါမျက်စိဖြစ်တဲ့အတွက်ပေါ့နော်ဒါခုနလိုဒါအမြောက်ဖွဲ့ကပြစ်ခတ်နိုင်ဖို့အတွက်ကိုသူကဘယ်နားပြစ်ဆိုပြီးတော့သူကကြည့်ပေးရဘယ်နားပြစ်တင်လဲဆိုတော့ကြည့်ပေးရပေါ့နော်ဒါပြီးမှသူကဆက်သွယ်ရေးနဲ့လှမ်းပြီးတော့ဆက်သွယ်တယ်အဲ့ဒါနားပေါ့နော်အဲ့ပြီးရဲ့အချိန်မှာပြစ်မိတ်ပေးရတွက်ချက်တယ်ပေါ့နော်သူကအုံနောက်တွက်ချက်ရတယ်အဲ့ပြီးကြမှာအမြောက်ကခန္ဓာကိုယ်ဖြစ်တဲ့အတွက်လိုက်ပါလှုပ်ဆောင်တယ်အဲအဲ့ခါကျမှပြေဆုံးတဲ့ဒါပြစ်ခတ်မှုတစ်ခုဖြစ်တယ်ပေါ့နော်အဲကြတော့အကဲကြီးနဲ့ပတ်သက်လို့အဲကြောင့်ဒီကချင်ပြည်နယ်ဘက်မှာပေါ့နော်ဖြစ်တဲ့အချိန်မှာအဲ့လိုပေါ့စစ်တပ်ကအကဲကြီးမထားနိုင်ဆိုတာမထားနိုင်အောင်လေတစ်ဖက်ကပြင်းတာပေါ့နော်ပြင်းတာဒီ KAI ကပြင်းတဲ့အချိန်မှာဒီအကဲကြီးအဖွဲ့မထုတ်နိုင်မင်းနဲ့သူတို့အမြောက်ပြစ်ခတ်ကြတဲ့အခါအဲဒါကြထိခိုက်မှုတွေရှိတယ်ပေါ့နော်ထိခိုက်မှုတွေရှိတယ်လွဲချော်မှုတွေရှိတယ်ဟုတ်ကဲ့ဘလို့ဟာဖြစ်လဲဆိုတော့ကျွန်တော်လက်တန်းတိုက်လို့ဖြစ်သွားပေါ့အဲဆိုတော့အဲတိုက်ပွဲဝင်နေတဲ့တပ်ဖွဲ့တွေကိုသူမေးတာဘယ်နှပြစ်ရမလဲဆိုတာမှန်ကဲအကဲကြီးတက်တက်အဖွဲ့ကိုမေးတာမဟုတ်ဘဲနဲ့အဲဒီတိုက်ပွဲဝင်နေတဲ့အဖွဲ့တွေကိုသူအကဲကြီးပုံစံသဘောထားလိုက်တယ်သဘောထားပြီးအဲ့အဖွဲ့တွေကိုမေးတာပေါ့နော်မေးတော့ကျွန်တော်တို့တပ်ဖွဲ့တွေမှလည်းအဲ့လိုမျိုးတွေဖြစ်တာရှိတယ်ရှိတယ်ဒါကြောင့်မလို့အဲ့လိုမျိုးလုပ်တဲ့အခါဘလို့လွဲချော်လဲဆိုတာကိုပြောပြချင်တာပေါ့နော်အဓိကအမြောက်ကပြစ်ဖို့အတွက်ကိုဘယ်နှပြစ်ရမလဲဆိုတော့အကဲကြီးကိုလက်မေးတာအဲငါတို့ပြစ်လိုက်တဲ့ကြီးစံဘယ်နှကြလဲအဲမျိုးညွန်းနေပါတော့ဗျာနားကြလေအဲ့ဟာကိုပြောမှသူကပြန့်ချင်ရတယ်ဩဟုတ်ပြန့်ချင်ရတာပြန့်ချင်ရဆိုပြစ်မှတ်ပေါ်ကိုကြဖို့အတွက်ကိုငါတို့ကပြစ်မှတ်နဲ့ဘလောက်အကွာမှာကြသလဲဟုတ်ကဲ့အဲ့အကွာဝေးကိုသူကပြန့်ချင်ပြီးတော့နောက်တစ်လုံးထပ်ပြစ်ဩအဲ့အဲ့လိုမျိုးဖြစ်ကြထိချက်ကောင်းဖို့အတွက်ပြန့်ကြည့်ပြရတော့ပြစ်မှတ်ပေါ်တဲကြဖို့ပေါ့နော်ဟုတ်ကဲ့အဲ့ကြောင့်အဲ့ဟာမျိုးပြစ်ဖို့အတွက်ကိုကဲကြည့်ကိုမေးတာသူကအမြောက်ကကြတဲ့နေရာမမြင်အောင်လေဟုတ်ဟုတ်မမြင်ရတော့အနီးသုံးမှာရှိတဲ့သူကသူကမေးတာပေါ့မေးတော့ဘလို့ဟောက်သွားမေးလဲဆိုတော့တိုက်ခိုက်အဖွဲ့တော့ဝင်တိုက်နေတဲ့ကောင်သွားမေးတာဩသမီးတော့အဲ့ကောင်တလွဲလေးပြောတာသူတိုက်နေရလေဟုတ်တယ်တိုက်နေရကြတော့သူဗေနာအမြောက်ကြတယ်ဗေနာလက်နဲ့ကြီးကြတယ်ကြနေတဲ့အချိန်မှာဟိုဘက်ဒီဘက်ပြန်လည်ပြစ်နေကြတာဆိုတော့အဲလက်နဲ့ကြီးကလည်းမျိုးစုံပေါ့ကြာကြာဒီဘက်က122ပြစ်တာ120ပြစ်155ပြစ်လာပြီးရင် MA7 BA တရားဒီလိုမျိုးတွေပြစ်ကြတာဖြစ်တဲ့အတွက်ဘယ်ဟာအဲ122လားဘယ်ဟာ MA7 လားဆိုတော့သူကမခွဲခြားနိုင်မင်းနဲ့နောက်ဆုံး MA7 ကြတဲ့ဟာ122ကြတယ်လမ်းပြောတာတလွဲနေတလွဲနေသူကလည်းတိုက်ပွဲထဲမှာခေါင်းမဖော်နိုင်ဘူးလေတိုက်နေရတာဟုတ်အဲ့လိုတလွဲတလွဲပြောတဲ့အချိန်မှာဒီကအမြောက်ကအဲခုနလိုပေါ့နော်ဒီပြစ်မိတ်ပေးအဖွဲကအုံနောက်ကထောက်တလွဲရှောက်တွက်တာပေါ့ဟိုကပေးတဲ့အတိုင်းသူကတွက်တာဟုတ်အဲတွက်တဲ့အချိန်မှာကြတဲ့နေရအမှန်မဟုတ်တော့တွက်ချက်မှုတွေလည်းမှားဟုတ်မှားချင်နောက်တစ်ခါထပ်ပြစ်လည်းမှားဟုတ်အဲ့အချိန်မှာလည်းထပ်မေးရခြင်းဟိုကတလွဲပြောထပ်ပြစ်ထပ်မှားဟုတ်နောက်ဆုံးဘလို့ဖြစ်သွားလဲဆိုတော့ကြည့်မကြည့်ရဒီဘက်မှာအမြောက်ပြောင်းကြီးရဒီဘက်မှာချိန်ရင်းနေပါတော့တလွဲတွေပြောင်းပြောင်းနေအဲ့လိုတွေပါဆောင်းပြီးတော့ဟာဘလို့မှဖြစ်နိုင်တော့ဘူးဆိုတော့အဲ့ချင်းတွေဒီပါဖြစ်ခဲ့မှုတာပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေမှာလည်းအဲ့လိုမျိုးပုံစံမျိုးတွေရှိတယ်ရှိတယ်ဆိုတော့အကဲကြီးဘလောက်ရေးပါသေးပေါ့နော်ပြီးရင်အကဲကြီးဘာကြောင့်လုံးတည်တယ်လဲဆိုတော့ကျွန်တော်ပြောပြမှာပေါ့နော်ပြောပြမှာဆိုတော့အဲကျွန်တော်တေးုပ်ပ
ပြတဲ့ပုံစံမျိုးလေးလုပ်ပေးမယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ညင်ကိုဟိုကလေးတည့်ပြပေါ့အဲ့တော့ဆရာကြီးကိုကျွန်တော်ပြမယ်နော်အဲဒါတောင်ကုန်းဟုတ်ဒါလည်းတောင်ကုန်းပေါ့နော်ပြီးရင်ဒါလည်းတောင်ကုန်းဖြစ်မယ်ဒါလည်းတောင်ကုန်းဖြစ်မယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ဒါဒါကရန်သူနေရာယူထားတဲ့တောင်ကုန်းပေါ့ဟုတ်ဒီကုန်းကိုကျွန်တော်ကတိုက်ဟုတ်ဟုတ်ဒီကုန်းကိုတိုက်ပြီးရင်ကျွန်တော်တို့တိုက်မဲ့အဖွဲတွေကဒီအဖွဲတွေပေါ့နော်အဲ့ဖွဲတွေဒီဖွဲတွေအဲ့တော့ကျွန်တော်ကဘာတွက်ချက်ကြလဲဆိုတော့ထားပါတော့ဒီမှာရှိတဲ့လက်နက်ပေါ့နော်ဟုတ်ဒီကွာဝေးကဒါဒါမီတာ3000ထားလိုက်ဟုတ်ကဲ့မီတာ3000ဒီဒီကုန်းနဲ့ဒီကုန်းနဲ့ကွာဝေးမီတာ3000ဟုတ်အဲ့တော့သူတို့စီမှာလက်နက်ကြီးကျွန်တော်တို့ကဘာလက်နက်ရှိလဲပေါ့နော်ဟုတ်ဘာလက်နက်ရှိရအမီ7ရှိရလား BDR ရှိရလား122ရှိရလားပေါ့နော်ကျွန်တော်ကအဲ့လိုတွက်ချက်အဲ့လိုမျိုးသတင်းအရင်ရယူပါအဲ့တော့ဒီကုန်းနဲ့ဒီကုန်းနဲ့ကွာဝေးကမီတာ3000 3000ဆိုတော့ကျွန်တော်ကဒီနေရာမှာနေရာယူလိုက်တယ်ဒီနေရာမှာနေရာယူတယ်ဒီကောင်ကနေဒီကောင်ကိုသူတို့စီမှာရှိတဲ့လက်နက်ကြီးနဲ့မှီတယ်ဆိုရင်ကျွန်တော်ကဒီဘွားကနေတက်ပြစ်လို့မရဘူး။ဟုတ်ဟုတ်မရဘူး။သူတို့ကပြန်ပြစ်မှာဟုတ်ဆယ်။ဟုတ်တယ်ဟုတ်တယ်။ပြန်ပြစ်မှာ။အဲ့တော့သူတို့စီကလက်နက်ကြီးမမှီဘူးပေါ့နော်။သူတို့စီကလက်နက်ကြီးကမီတာ2000လောက်ပဲရောက်တယ်ဆိုရင်တော့ကျွန်တော်ကဒီဘက်ကနေမီတာ4-5000ပြည့်တဲ့လက်နက်ကြီးနဲ့ဆော်လို့ရတယ်။အော်ဟုတ်ဆော်လို့ရ။အဲ့တော့မီတာ4-5000ဆိုတော့ကျွန်တော်ကဒီနေရာမှာရှိနေဆိုရင်တော့မှဒီဘက်တွေထိပြစ်လို့ရတာ။ဟုတ်ဟုတ်။ဒီက3000ပဲกว่าတာဟုတ်။အဲ့တော့ကျတော့ဒီတက်ဖွဲ့တွေကကျွန်တော်တို့ပြန်ပြစ်မယ်ဆိုရင်မမှီတော့ကျွန်တော်ကဒီကနေရဲတင်းတင်းပြစ်လို့ရ။ဟုတ်။အဲဒါပေမဲ့ကျွန်တော်စီကမီတာ5000ပြည့်နိုင်တဲ့လက်နက်ကြီး။ဟုတ်။သူတို့စီကလည်းမီတာ5000ပြည့်နိုင်တဲ့လက်နက်ကြီး။ဒီကွာဝေးက3000ပဲရှိတယ်။ဟုတ်ကဲ့။အဲ့တော့ကျွန်တော်ဒီလိုနေရာမှာတက်ပြင်ကျွန်တော်လည်းပြန်ပြစ်ခံရပါ။ဟုတ်ဟုတ်။အဲ့ကျွန်တော်ကဘလို့ပြန်လုပ်လဲဆိုတော့လက်နက်ကြီးကိုဒီနေရာပို့လိုက်။ဟုတ်ဟုတ်။ဒီတောင်နဲ့ကွယ်လိုက်။ဟုတ်ဟုတ်။ဒီတောင်ချင်းကနေပြီးဆော့။ဟုတ်ဟုတ်။သူတို့ဘက်ကပြစ်မယ်ဆိုရင်ကြော်ကြ။ဟုတ်ဟုတ်ကျွန်တော်စီကဒဲမကြ။ဟုတ်ကဲ့။အဲကျွန်တော်ဘက်ကပြစ်မယ်ဆိုရင်သူတို့စီကိုဒဲကြအောင်ပြစ်ဖို့။ပြစ်လို့ရတယ်။သူကဂုံးမောမှာဟုတ်။ဟုတ်ဟုတ်။အကျောင်းကဂုံးဒီလိုမျိုးမျက်ွယ်ပြူပြဲဒီလိုမျိုးပုံစံပြစ်။အဲ့တော့ကျွန်တော်ကအဲ့လိုပြစ်ခတ်ဖို့အတွက်ဆိုရင်ဒီအဖွဲ့ကကြည့်လို့မရတော့ဟုတ်မမြင်ရတော့မမြင်ရတော့မမြင်ရတော့ဂုံးွယ်ွားမမြင်ရတော့အဲ့ကြောင့်ကျွန်တော်ကကဲကြီးဖွဲ့ထုတ်ဟုတ်ကဲကြီးဖွဲ့ထုတ်ပြီးတော့အဲ့လက်နေကြီးကြားတဲ့နေရာဒီလိုဂုံးနေဒီလိုဂုံးနေကိုကဲကြီးဖွဲ့ပို့ဟုတ်ဟုတ်ဟုတ်လက်နေကြီးပြလိုက်လို့ဘယ်နှကြတယ်လဲဘယ်နှကြတယ်ဒီနှကြတာဒီနှကြတာအဲ့လိုပုံစံမျိုးဖြစ်ဖို့အတွက်ကို तू ကကြည့်ပြီးဟုတ်ဟုတ်ဒါကဲကြီးဖွဲ့ပါနော်ဟုတ်ကဲ့ကြည့်ပြီးတော့ခုနလိုဒီဘက်ကဒါဒီဆက်သွေးကြီးနဲ့လှမ်းပြောမယ်အဲပြီးရင်ဘယ်နှကြတယ်ဘယ်နှကြပြောတယ်ပြောတဲ့ခါမှာဒီကအမြောက်ဖွဲ့နဲ့ပြစ်မိမျိုးဖွဲ့ပြန်တွက်ချက်ပြီးတော့ဒီလိုပြန်ပြစ်တယ်အဲကြောင့်ကျွန်တော်ကပြစ်ဖို့အတွက်ဆိုရင်ကျွန်တော်ကဒီလိုမြင်းဆွဲတယ်ပေါ့နော်မြင်းဆွဲတယ်အဲဆိုတော့သူတို့လည်းကျွန်တော်တို့ပြစ်လို့မှီတယ်ကျွန်တော်တို့လည်းပြစ်လို့မှီတယ်ဒါပေမဲ့ခုနလိုကျွန်တော်ကထိတ်တဲ့ဒီဒေးဖြစ်နေတာဖြစ်တယ်တော့ကျွန်တော်တို့ပေါ်ကြံ့နေကျွန်တော်ကဒီလိုမျိုးတောင်ရဲ့အနောက်မှာနေလာနေရာယူလိုက်တယ်ယူပြီးတော့အဲ့အနေလက်နက်ကြီးအထိုင်ချတယ်ပြရတယ်ဆုံးမယ်ဆုံးမယ်ဆိုတော့မမြင်ရဘဲနဲ့ပြရမှာဟုတ်ဟုတ်ပြရမှာကျွန်တော်ကဒီလိုမြင်းဆွဲလိုက်တယ်မြင်းဆွဲပြီးရင်ကျွန်တော်ဒါပြစ်မြင်းပေါ့နော်ဆွဲလိုက်ပြီးတော့ဂျင်းပြစ်တယ်ပြစ်လိုက်တဲ့အချိန်မှာဒါပြစ်မြင်းဒါပြစ်မြင်းဒီလိုမျိုးဆွဲထားတာပေါ့နော်ဆွဲထားတဲ့အချိန်မှာပြစ်မြင်းရဲ့ညာဘက်ဟုတ်အဲမီတာ200အဲညာဘက်ရောက်သွားတယ်ပေါ့နော်ဟုတ်ဟုတ်အဲအဲ့ပြီးရင်မီတာ200အပေါ်ရောက်သွားတယ်မီတာ200အောက်ရောက်သွားတယ်ဒါမှမဟုတ်မီတာ200ဘေးကိုရောက်သွားတယ်ဘေးကိုရောက်သွားတယ်ပေါ့နော်အဲ့ဒါကိုဒီကောင်လှမ်းပြောရအောင်ဟုတ်ဟုတ်မင်းတို့ကြည်ကြတဲ့ဟာကမီတာ200ညာဘက်ရောက်နေတယ်ဟုတ်ဟုတ်အဲ့ကြတော့ဘယ်200ဆိုပြီးတော့ပြင်ချက်ပေးလိုက်ဟုတ်ဟုတ်ဘယ်200ချော့လိုက်တာဘယ်200တိုးလိုက်တာ ਨੇ ဒီဘက်ရောက်သွားပြီအဲအဲ့ဥစ္စာကိုဒီကိုလမ်းပြောရပြင်မဲ့ကိုတည့်ပြီအဲအချိန်မှာဒီဘာဒါပြင်မိန်ပွေးအဖွဲ့ကဒီဥစ္စာတွေတွက်ချက်ခုနလိုပေါ့နော်ဒါအုံနောက်တို့ခန္ဓာကိုယ်တို့လိုက်လို့ဖို့အတွက်ကိုဒါခုနလိုခဲကြည့်မျက်စိရနေကြည့်ပြီးတော့ဆက်သွေးနားနဲ့လမ်းပြောလေအဲအချိန်မှာဒါပြင်မိန်ပေးနဲ့ခန္ဓာကိုယ်နဲ့ကဒါလိုက်လို့ဖို့အတွက်ကိုတွက်ချက်ပြီးတော့အဲ့ဆိုဘယ်200ဆိုဘယ်200ပြန်ပြစ်တယ်ဂျိန်းအဲ့နေရာကြာအဲကြော်သွားတယ်ဆိုရင်လည်းသူကသူကမီတာတရားကြော်ထွက်သွားတယ်ကြော်ထွက်သွားဆိုသူကချတရားပေါ့နော်သူကတင်ကြော်ထွက်သွားဆိုပြန်ပြီးတော့အောက်ကိုချအဲ့ဆိုဒီကောင်လမ်းပြောချတရားတရားဆိုတရားအောက်ချတရားအောက်ချလိုက်တာနဲ့ဒီနေရာကိုထိတဲ့ကြာဒါမှမဟုတ်လေရော့ပြီးတော့ကြာတယ်ရော့ပြီးတော့တရားကြာတယ်ဆိုရင်သူကတင်တရားတင်တရားပေါ့အဲတင်တရားပြောလိုက်တဲ့အချိန်မှာဒီဘက်ကတရားပြန်တင်ပြီးတော့ပြန်ပြစ်တော့နော်အဲ့ကြတော့ဟိုဘက်ကပြစ်ပြစ်ကျဲတဲ့လောက်ပြစ်ကျွန်တော်စီကိုဒီလိုမျိုးကြော်ကြော်သွားတာဒီကြော်သွားကြော်သွားကြော်သွားကျောင်းစီကောင်နေပြစ်တိုင်းမှာတီတီကြကြနဲ့ကြာတယ်ဟာအလုံးစုံလွဲတစ်လုံးနှလုံးဒါပေမဲ့ဒီကအဖွဲကတောက်လျှောက်ကြည့်ပေးနေတာဖြစ်တော့ကျွန်တော်ကဒီကနေပြီးတော့တေချာပြင်ဆင်ပြီးတော့တေချာပြန်ပြီးတော့ပြစ်မှတ်နေတီတီကြနေရာကိုပြန်ပြစ်ခတ်လို့ရတယ်ဟုတ်အဲ့လောက်ထိအကဲကြီးကအရန်သုံးဝင်တယ်ဟောအဲ့တော့ရန်သူကဒါမမြင်ရတဲ့ဟာကိုလိုက်ပြီးတော့ပြစ်နေတဲ့အနေထားမှာကျွန်တော်ကကျွန်တော်လည်းမမြင်ရတဲ့အနေထားမှာမြင်ရတယ်လို့ပုံစံမျိုးနဲ့ပြစ်နိုင်တာဟောအဲကျွန်တော်ရဲ့မျက်စိကိုဒီဘက်ကိုထုတ်လိုက်တာအဲအဲ့လိုမျိုးပေါ့နော်အဲ့ကြတော့ဒီအကဲကြီးကအရန်အရေးပါတယ်ပြီးတော့ကျွန်တော်တက်ဖွဲ့နေနေတဲ့ဒါမျိုးပုံစံမျိုးကိုပို့ပြီးတော့
သုံးတက်မယ်ဆိုရင်ပေါ့နော်သုံးလဲသုံးသုံးရပါတယ်ပေါ့နော်ကျို့ဒါတော်လိုင်းတက်ဖွဲ့တွေတိုင်းသားတော်လိုင်းတက်ဖွဲ့တွေဆိုရင်ဒါတွေကိုကောင်းကောင်းနားလဲတယ်ပေါ့နော်အဲကြတော့အဲကျွန်တော်ဒီလိုမျိုးပုံစံမျိုးသုံးနိုင်မယ်ဆိုရင်ဒါကျောင်းရဲ့လက်နက်တွေတွက်ချက်ပြီးတော့ကျွန်တော်တိုက်ခိုက်လို့ရတယ်ပေါ့နော်သူ့ဘာသူလက်နက်ကြီးဘလောက်ပဲကွာဝေးတဲ့အကွာဝေးကြီးပြစ်နိုင်ပါစေကျောင်းရဲ့ဒါခုနလိုဟိုမီတာ56 600 1000လောက်ပြစ်နိုင်တဲ့လက်နက်တွေတော့မှအနီးကပ်ပြီးဆော်လို့ရတာလည်းရှိတယ်အဲတော့အဲ့နားရဲ့မြေမျက်နှာတွင်ပြင်းတွေကိုမြေချီနေတွေကျွန်တော်တေချာသုံးသက်ပြီးဘယ်နားမှာငါတို့ကဲကြည့်ထားမလဲဘယ်နားမှာလက်နဲ့ကြည့်ထိုင်ချမလဲပြင်ဘလို့ဆော်မလဲအဲအဲ့လိုမျိုးကောင်းကောင်းပြလို့ရတယ်ဒါပေမဲ့တခုချစ်ရကျွန်တော်ကဘာသတိထားရမလဲဆိုတော့ကဲကြည့်နေရကိုတစ်ဖက်ရန်သူကပြန်ပြစ်ခတ်နိုင်တာရှိတယ်အဲဘာဖြစ်လို့ဆိုတော့သူတို့လည်းတေချာဖို့စဉ်းစားရပါဆရာကြီးတိုက်ဝဲတိုက်နေရလူတွေဟာငါတို့ကတော့ပြန်ပြစ်နေတဲ့ကောင်းလေးမထီးဘူးဒီကောင်းလေးပြစ်သမျှငါတို့ကြာနေတယ်ဒီကောင်းလေးလည်းငါတို့ပြစ်နေတဲ့နေရာဘယ်နေရာလောက်ဖြစ်တယ်ဒါပေမဲ့ငါတို့ပြန်ပြီးတော့ပြစ်လို့မရဘူးဒါပေမဲ့သူတို့ပြစ်တာတောက်လျှောက်ကြာနေတယ်အဲ့ဆိုရင်မတော်ကိုလာပြီးတော့ပြစ်နေတဲ့ဟာကတရားရောကပြောပေးနေတယ်။အော်တရားဘောသူတို့လည်းတွက်ချက်မှာပေါ့နော်။အဲဒါကြတော့အကဲကြီးရှိတယ်။အော်အဲဆိုအကဲကြီးရှိနေတဲ့နေရာဘယ်နေရာတွေလဲ။အဲအဲ့လိုမျိုးနဲ့သူကအကဲကြီးရှိနေတဲ့ဂုံးလေးကိုအရင်ချိန်မုန်းတာတွေရှိတယ်။အရင်ပြစ်ခိုင်းတာတွေ၊လေကြောင်းပြစ်ကူတောင်းတာတွေ၊လက်နဲ့ကြီးပြစ်တာမျိုးတွေ။အဲ့လိုမျိုးတွေနဲ့လှုပ်တာမျိုးတွေရှိတယ်။အဲဒါကြတော့ကျွန်တော်ကအကဲကြီးနေရာရွေးချယ်တဲ့ခါမှာလည်းခုနလိုဒီရန်သူကမစင်စားမိတဲ့နေရာမျိုးတွေရန်သူတဲ့ပြစ်မှတ်ကိုပေါ့နော်ကျွန်တော်လက်နဲ့ကြည့်ပြစ်ဒီကြောက်ရွံ့တဲ့ကြီးပောက်ခွဲတဲ့နေရာကိုကောင်းကောင်းမြင်နိုင်တဲ့နေရာမျိုးတွေအဲ့လိုနေရာမျိုးတွေကိုကျွန်တော်ကတေချာရွေးချယ်ပြီးတော့ဒီဂုံးကြီးတစ်ခုရှိမှမဟုတ်ဘူးအခြားဘယ်နေရာဖြစ်ဖြစ်ရန်ရင်းနဲ့ဖြစ်ရင်ဖြစ်နေပါဒါပေမဲ့ပြစ်ကွင်းကိုတေချာမြင်နေရတဲ့နေရာတေချာတွက်ချက်နိုင်မဲ့နေရာကျွန်တော်ရဲ့ဒါအုံနောက်တွေခန္ဓာကိုယ်တွေကောင်းကောင်းအလုပ်လုပ်နိုင်ဖို့အတွက်ကိုတေချာမြင်အောင်ကြည့်နိုင်မဲ့နေရာလုပ်ပြနိုင်မဲ့နေရာမျိုးဘယ်နေရာမျိုးမဆိုအကဲကြီးကထားလို့ရဟုတ်ကဲ့အဓိကတော့ခဲကြီးကအဲ့လောက်ထိသုံးဝင်တယ်ပေါ့နော်ဟုတ်ကဲ့တော့ကျွန်တော်တော်လိုင်းတက်ဖွဲ့တွေကအဲ့ရမျိုးကောင်းကောင်းတုံးချပြီးတော့ဆော်လို့ရဟုတ်ကဲ့ဟုတ်ဒီကဲကြီးမှာဆိုရင်ဘုရားလိုအပ်မဲ့ဥစ္စာဆိုရင်ကျွန်တော်တို့မှန်ပြောင်းလို့ဒါတော့ဒီဟိုဘာဘယ်လိုပြောရမလဲအဲဆက်သွယ်ရေးဆက်သွယ်သမားတို့ကျွန်တော်တို့တော်လိုင်းရေးဘက်ကအဲ့ပို့ပြီးလိုအပ်လာမယ်လိုအပ်တာပါလိုအပ်တာပါဆရာဟိုဆိုတာကျွန်တော်ကဆက်သွယ်မှုရဖို့အတွက်ကိုခုနလိုဆက်သွယ်ရေးအဖွဲ့လည်းပါမယ်ပြီးရင်တွက်ချက်တက်တဲ့လူပါမယ်ပြီးရင်ခုနလိုဒါရှင်းရှင်းလင်းလင်းမြင်ရဖို့အတွက်ကိုမှန်ပြောင်းတဲ့ကြည်ရတာမျိုးတွေပါမယ်ပြီးရင်အဲ့အဖွဲ့ကိုစောင့်ရှောက်ပေးမယ်ဟုတ်လက်နဲ့ကင်ထားတဲ့အဖွဲ့တွေပါမယ်။ဘာဖြစ်လို့ဆိုတော့သူတို့ရဲ့လုံခြုံရေးအတွက်လည်းဆောင်းလျှောက်ပေးနိုင်ရမယ်ပေါ့နော်။ဆိုတော့အဲ့နေရာကိုတက်ဝိုင်းတာမျိုးအဲ့နေရာကိုပိတ်ပိတ်ပြီးတော့တိုက်ခိုက်တာမျိုးဒါမျိုးအတွက်တွေကိုဒါစောင့်ပြီးတော့တိုက်ခိုက်ပေးနိုင်မယ်။ကာဝါပေးနိုင်မယ်။ကျွန်တော်တို့အတွက်ဆောင်းလျှောက်ပေးရမယ်အဖွဲ့တွေလည်းလိုမယ်ပေါ့နော်။အဲ့တော့အဲ့ဥစ္စာကတော့ကျွန်တော်လိုအပ်တဲ့ဟာအကုန်လုံးတွက်ချက်ပြီးတော့ထည့်ပေးမယ်ဆိုရင်ဒါဒီအဖွဲ့ကလည်းအကောင်းကောင်းအလုပ်လုပ်နိုင်တယ်။ဆိုတော့ပြီးဆိုလေပေါ့နော်။ရော့အင်းဆိုပြီးတော့တယောက်တည်းလွတ်လိုက်ပြီးတော့ကြည့်ခိုင်းတာလို့မဟုတ်ဘူးနော်။ဒီကတော့အဲ့လူကလည်းဒီနေရာတွေကိုတွက်ချက်တာတွေကိုနားလည်နေရမယ်။သိရှိနေရမယ်။အဲပြီးရင်ခုနလိုမှန်မှန်ကန်ကန်ဒါညွှန်ပြပေးနိုင်ရမယ်။အဲပြီးတော့ရှင်းရှင်းလင်းလင်းမြင်အောင်အထောက်အကူပစ္စည်းလည်းပါမယ်။ပြီးတော့သူတို့ရဲ့လုံခြုံရေးအတွက်သူတို့အချိန်မှကြည့်နေတဲ့အချိန်နောက်ကဝင်တိုက်မခံရအောင်။အဲသူတို့ရဲ့လုံခြုံရေးအတွက်ခုနလိုနည်းနည်းကန်ပြီးတော့ဒါလုံခြုံရေးယူပေးရမယ်အဖွဲ့တွေလည်းပါမယ်ပေါ့နော်။အဲ့လိုမျိုးတော့ဖွဲ့စည်းရမယ်။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်သိကျင်တာလေးပြောပြလို့ကျေးဇူးတင်ပါဟုတ်ဆရာဟုတ်เนาะဒါကျွန်တော်ဖွေအတွက်အရန်သုံးဝင်ပါဟုတ်ကဲ့เนาะ